ရုပ်ကလေးကလှသလောက်ရဲဆက်တတ်တဲ့သူမလိုပဲကမ္ဘာအကျန်းတန်းဆုံးငှက်ကမ္ဘာကြီးမှာလူတိုင်းကိုအပြင်းပန်းရုပ်ရည်ကြည့်ပြီးအဆုံးဖြတ်ပေးလို့မရပါဘူးတချို့လူတွေကရုပ်ရည်လေးတနာကမနဲ့မို့အပြစ်ကင်းလိုက်တာဖြူစင်လိုက်တာလို့ထင်ရပေမယ့်တကယ်တမ်းကျတော့သူတို့ဟာနှလုံးသားမရှိတဲ့လူသက်သမားတွေဖြစ်နေတတ်ပါလိငှက်လောကမှာလေအဲ့ဒီလိုငှက်မျိုးရှိပါလိသူ့ကိုရှရိုက်လို့ခေါ်ပြီးသူ့ရဲ့နာမည်ပြောင်းကတော့ Butcher Bat သားသက်သမားငှက်ပါလိအရွယ်အစားကစားကလေးလောက်ပဲရှိပြီးကြီးလိုက်ရင်ဒေးတီငှက်တကောင်လို့ချစ်စရာကောင်းပါလိဒါပေမဲ့သူ့ရဲ့လုပ်ရက်ကတော့ဟာနီဘယ်လက်တာရုပ်ရှင်တွေကလူသားစားလူသက်သမားနဲ့ပိုတူပါလိရုပ်လေးကလှသလောက်ရဲဆက်တတ်တဲ့သူမလိုပါအစားတုန်းကတော့နတ်သမီးလေးတစ်ပါးလိုဝင်ရောက်လာခဲ့ပေမဲ့ထွက်သွားတဲ့အချိန်မှာတော့ဘဝတစ်ခုလုံးကိုသွေးစွန်းပြီးတော့ကြံရစ်စေခဲ့တယ်မလားပုံမှန်အားဖြင့်ငှက်တွေဟာသားကောင်ကိုဖမ်းရင်ခြေသေးတွေနဲ့ဖိညက်ပြီးစားတော့ကြပါလိဒါပေမဲ့ဒီငှက်မှာအဲ့လိုတန်မာတဲ့ခြေသေးတွေမပါပါဘူးဒါကြောင့်သူကသားကောင်ဥပမာပုတ်တင်ညိုကြွက်ငှက်ငယ်လေးတွေကိုဖမ်းမိတာနဲ့ချက်ချင်းမစားပါဘူးအနီးနားမှာရှိတဲ့စူးကြုံတွေတစ်ကိုင်းကြောက်တွေဒါမှမဟုတ်လူတွေကထားတဲ့တန်စူးကြိုးတွေစီကိုတည်သွားပါလိပြီးတာနဲ့သားကောင်ကိုအရှင်လက်လက်ဒါမှမဟုတ်တေးပြီးကစားအဲ့ဒီစူးကြုံတွေပေါ်မှာထိုးဆိုင်လိုက်ပါလိစူးကြိုးတစ်ချောင်းမှာပုတ်တင်ညိုတွေဖားရီကိုတန်းစီပြီးထိုးဆိုင်ထားတာမျိုးပါဒါဟာသားသက်သမားတွေသားတုံးကိုချိန်ဆွဲထားတဲ့ပုံစံနဲ့တူလို့သူ့ကိုButcher Batလို့ခေါ်ကြတာဖြစ်ပါလိတေးလည်းမသေးရှင်လည်းမရှင်တဲ့ဝေဒနာနဲ့စူးပေါ်မှာတွဲလောင်းကြံရိတ်ခဲ့တဲ့ခံစားချက်ကိုဒီငှက်တွေရဲ့သားကောင်တွေကလွဲရင်ဘယ်သူမှနားလေနိုင်မယ်မထင်ပါဘူးဘာလို့ဒီလောက်ထိရက်ဆက်ရတာလဲလို့မေးစရာရှိပါလိတကယ်တော့ဒါဟာသူတို့ရဲ့ရှင်သန်နည်းပါပဲသူတို့ကဖမ်းမိသမျှကိုကုံအောင်မစားနိုင်ပါဘူးဒါကြောင့်ပိုရဲအစားတွေကိုစူးပေါ်မှာထိုးဆိုင်ပြီးတင်ထားလိုက်ပါလိမိုးရွာလို့အစားရှာမရတဲ့ရက်တွေဆိုရင်အဲ့ဒီသားသက်ယုံစီကိုပြန်လာပြီးအေးအေးဆေးဆေးစားတော့ကြပါလိသူတို့အတွက်တော့ဒါဟာအစားတူလောင်တာပါဒါပေမဲ့လူကြီးမင်းအတွက်တော့သူမပေးခဲ့တဲ့ဒဏ်ရာတွေဟာဘလောက်အချိန်ကြာမပြောင်းမပြတ်ပဲစူးပေါ်မှာထိုးဆိုင်ထားတယ်လို့မျိုးလက်ဆက်နေစေပါပြီအတိတ်ကိုပြန်လဲကြည့်လိုက်တိုင်းဒီစူးပေါ်မှာတွဲလောင်းကျနေတဲ့ကိုယ့်ရဲ့မျှော်လင့်ချက်တွေကိုယ့်ရဲ့အိမ်မက်တွေကိုပြန်မြင်နေရတာဟာButcher Batရဲ့ပြရိုက်ကိုကြည့်နေရတယ်လို့ပါပဲဒီငှက်ဒီမှာပို့ပြီးအံ့ဩဖို့ကောင်းတဲ့အချက်တစ်ခုရှိပါလိတချို့အင်းဆက်တွေကအစိတ်ရှိပါလိဒီ Shrike ငှက်ကတော့ဒီအင်းဆက်ကိုဖမ်းမိရင်ချက်ချင်းမစားပါဘူးစူးပေါ်မှာထိုးဆိုင်ပြီး2ရက်3ရက်လောက်ပြစ်ထားလိုက်ပါသေးတယ်အဲ့ဒီချိန်ကျမှအင်းဆက်ခန္ဓာကိုယ်တွေကအစိတ်တွေပြက်ပြေသွားပြီးဘေးကင်းကင်းနဲ့စားလို့ရတာပါဒါဟာသိပ္ပံပညာရှင်တွေကိုတော့အံ့ဩသွားစေတဲ့ဉာဏ်ရည်မျိုးပါပဲဒါကိုကြည့်လိုက်ရင်သူတို့ဟာရဲဆက်ယုံတတ်မဟုတ်ဘဲအရန်ကိုဉာဏ်များပြီးတွက်ချက်တတ်တယ်ဆိုတာသိတာပါလိလူကြီးမင်းတို့အပေါ်မှာဘယ်ချိန်မှာခြူရမယ်ဘယ်ချိန်မှာခါရမယ်ဘယ်ချိန်မှာအစိတ်ခတ်ရမယ်ဆိုတာကိုတေချာတွက်ချက်ခဲ့တဲ့တစုံတစ်ယောက်နဲ့တူပါလိမတော်တဆထိခိုက်စေခဲ့တာမဟုတ်ပါဘူးစနစ်တကျစီစဉ်ထားတဲ့ရဲဆက်မှုတစ်ခုပါပဲဒီရှရင်းကအများစုရဲ့မျက်လုံးတစ်ဝိုက်မှာအမဲရောင်အစင်းတန်းလေးပါရှိပါလိကြီးလိုက်ရင်တော့ဇော်ရိုရုပ်ရှင်တွေကမျက်နှာဖုံးစွပ်ထားတဲ့ဓမြနဲ့တူပါလိရုပ်လေးကတနာကမာအတန်လေးကချူတာဒါပေမဲ့လောက်ရက်ကတော့သွေးအေးလွန်ပါလိဒီငါလေးကိုကြည့်ပြီးလူချင်းမင်းတို့သင်ခန်းစာယူသင်ပါလိအပြင်းမရုပ်ရည်လာပမှုဟာအတွင်းစိတ်ဖြူစင်မှုကိုအာမခံချက်မပေးနိုင်ပါဘူးButcher Batဟာဗိုက်စာလို့သားကောင်ကိုတတ်တာပါဒါပေမဲ့တချို့လူတွေကတော့ကိုအတားနဲ့တခြားလူရဲ့စိတ်ဓာတ်ကိုတတ်ဖြတ်ပြီးစူးစိတ်တစ်ခုလိုဂုံယူဝင်ကြွားစွာပြသတတ်ကြပါလိလူကြီးမင်းတို့အနေနဲ့နောက်တစ်ခါမျက်နာချိုစကားရှုနဲ့လူတယောက်ဝင်လာခဲ့ရင်သတိထားပါသူဟာလူကြီးမင်းရဲ့နှလုံးသားကိုစူးပေါ်တင်ဖို့ချောင်းမြောင်းနေတဲ့Butcher Batကောင်ဖြစ်နေနိုင်လို့ပါပဲ